ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါခင်ဗျာဒီနေ့ဖေဖော်ဝါရီလ22ရက်နေ့မှာထွက်ရှိလာတဲ့သတင်းစာကြားနယ်တွေကကောင်းတို့ရရာတွေကိုတင်ဆက်ပေးနေတဲ့သတင်းစာပေါ်ကဖတ်စရာများအစီအစဉ်ကိုကျွန်မမေတ္တာချန်နဲ့အတူကျွန်တော်မျိုးတော်လင်းကတင်ဆက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဟုတ်ပထမဆုံးအနေနဲ့ကိုမျိုးတော်လင်းသတင်းကောင်းစီးလေးတွေကိုဖတ်ပြပေးပါအောင်ကျွန်တော်ဒီနေ့ထွက်လာတဲ့သတင်းစာတွေပေါ့နော်ဒီသတင်းကောင်းစီးလေးသုံးခုတော့ရေးထားတယ်ပေါ့နော်ကျွန်တော်တို့က11သတင်းစာနေပြီးတော့တခုပေါ့နော်။လောက်ကန်ဒေတာတိုက်ဝဲများနဲ့ပတ်သက်၍တက်မတော်ကသတင်းစာရှင်းလင်းပွဲကျင်းပ။ပန်ဆန်းဒေတာတွင်ဝတ်တပ်ဖွဲ့မှလက်နက်များထုတ်လုပ်နေကြောင်းတရုတ်မြန်မာလက်ဆက်ရှိလက်နက်ကင်ဖွဲ့များတွင်တရုတ်တက်မတော်မှတပ်ဖွဲ့ဝင်များနှင့်တရုတ်နိုင်ငံသားများစစ်ရေးအကြံပေးတင်နန်းနီးပြများအဖြစ်ဝင်ရောက်စစ်မှုထမ်းဆောင်နေမှုများရှိဟုဖန်စီရမိသည့်တရုတ်နိုင်ငံသားများမှထွက်ဆိုကြောင်းရှင်းလင်။နောက်တစ်ခုကကြတော့ဒီမျိုးသားပညာရေးနဲ့ပတ်သက်တဲ့ခေါင်းစဉ်လေးပေါ့။မျိုးသားပညာရေးဥရေကျန်းပေါ်ဝေဖန်မှုများ NNE ကပြန်လည်ခြေပါတယ်ဒါတော့ white ကထွက်လာတဲ့ကောင်းစင်လေးပေါ့နော်နောက်ကဒီ7 70သတင်းစာပေါ့ချက်ချင်းဒီကတစီထပ်မံတိုက်ခိုက်ခံရပြီး၄ဦးဒဏ်ရာရရှိတဲ့ဟုတ်ကဲ့ဒါတော့ဒီနေ့ထွက်ရှိလာတဲ့သတင်းစာတွေကခေါင်းစည်းတင်လာတဲ့သတင်းလေးတွေပေါ့နော်ဟုတ်နောက်ထပ်တစ်ခုအနေနဲ့ကကြတော့ Daily 11ကအေရာအပေါ်လေးကိုဖျက်ပြချင်ပါတယ်ဘလို့အစိုးရရေးချယ်မလဲဆိုတဲ့အေရာအပေါ်လေးပါ2015ခုနှစ်တွင်ကျင်းပမိရွေးကောက်ပွဲမှတဆင့်လွတ်လပ်၍တရားမျှတသောမဲပေးခွင့်အခွင့်အရေးများရရှိပါကမိမိတို့ရွေးချယ်လိုသူများအားအစိုးရတာဝန်ထမ်းဆောင်ရန်ရွေးချယ်ကြရအောင်မှဖြစ်ပါသည်။ထို့အတွက်မိသူကိုရွေးချယ်သင့်လည်းမိသူတို့ကိုမူရွေးချယ်ရန်မသင့်သည်ကိုပြည်သူများမှန်ကန်စွာရွေးချယ်နိုင်ရန်လိုအပ်မှဖြစ်ပါသည်။2010ရွေးကောက်ပွဲပြီးနောက်မြန်မာနိုင်ငံ၏ပြောင်းလဲခြင်းသုံးနေသောနိုင်ငံရေးစနစ်အရလက်ရှိအစိုးရက၅နှစ်တာအစိုးရတာဝန်ကိုရယူထမ်းဆောင်နေခြင်းဖြစ်တဲ့ပြီးခဲ့တဲ့2012ခုနှစ်အတွင်းကပြုလုပ်ခဲ့တဲ့ကြားပြတ်ရေးကောက်ပွဲမှာပြည်သူလူထုအနေနဲ့မိမိတို့သဘောဆန္ဒများအတိုင်းတခဲနဲ့မဲပေးခဲ့ကြပြီးလည်းဖြစ်ပါတယ်။ယင်းကဲ့သို့လာမယ့်2015ရွေးကောက်ပွဲတွင်လည်းအလားတူမိမိတို့ဆန္ဒအတိုင်းမဲပေးကြရအောင်မှလည်းဖြစ်ပါတယ်။အစိုးရ၏ဂရီကဝတ်များနဲ့ပတ်သက်၍ဒေါက်တာမြတ်ညာနာဆိုကစောင့်ရွက်ခြင်းမရှိသောဂရီကဝတ်တွေအတွက်ဘာကမရှိဘူးလဲဆိုတော့ဂရီကဝတ်တွေကိုဖြစ်ပြီးသားအကြောင်းအရာတွေကိုအကောင့်ထဲမဖော်ပေးနိုင်ဘူးဆိုရင်မည်သို့မည်ပုံရေးယူမယ်ဆိုတာမရှိဘူးနိုင်ငံတကာမှာလည်းဒါတွေကအလွတ်တော်နဲ့အုပ်ချုပ်ရေးအဖွဲ့အစည်းတွေကြားထဲမှာအပြန်အလှန်နားလည်မှုယုံကြည်မှုနဲ့တိစောက်ထားရတာဂရီမပေးဘဲနေလို့ရတယ်လွတ်တော်တော့လာဖြေတယ်ဖြေပြီးတဲ့အခါမှာမပေးနိုင်ဘူးမလုပ်ပေးနိုင်ပါဘူးအပြက်ပြောရမှာပေါ့ဟိုးရင်1962မတိုင်ခင်ပါလီမန်အစည်းအဝေးမှတ်တမ်းများကိုပြန်ကြည့်ရင်လည်းရပါတယ်မလုပ်ပေးနိုင်ဘူးဒီလိုပြက်ပြက်တတပြောအခုဟာကနားလည်ပါရိုက်ပေါ့နော်နားလည်ပါလှည့်လုပ်တယ်ပေါ့ပြည်သူတွေကလည်းလွတ်တော်အစည်းအဝေးကိုစောင့်ကြည့်နေတယ်။နားထောင်လိုက်ရင်တော့ဘာလုပ်ပေးမယ်။ပြီးခဲ့တဲ့အခါမှာမရေရာတဲ့ဗန္ဒာငွေရရှိမှုပေါ်မူတည်၍နောက်တစ်ခါပြည်တော်စုအစိုးရအဖွဲ့သို့တင်ပြထားပြီးဖြစ်ပါသည်တို့အစည်းအဝေးတကြတစင်မြင့်တစင်ဆောက်ရွက်သွားပါမည်တို့ဘာကိုတော့ချက်ချင်းလုပ်ပေးနိုင်ပါတယ်ဘာကိုတော့မလုပ်ပေးနိုင်ပါဘူးအဲ့ဒီလိုပြက်ပြက်တတမရှိဘူးဆိုပြီးတော့လည်းပြောကြခဲ့ပါတယ်။ညီတို့ပင်ဆိုစေကမူ2015ခုနှစ်လအမှန်တကယ်လွတ်လပ်၍တရားမျှတသောရွေးကောက်ပွဲဖြစ်ပေါ်ရန်လိုအပ်မည်ဖြစ်ပြီးထိုမှတဆင့်မိသူတို့ကိုမဲပေးမည်နည်းဟုသည်ကိုမှန်မှန်ကန်ကန်ဆုံးဖြတ်နိုင်ရန်ဂရုပြုစောင့်ကြည့်ရမယ်ဆိုပြီးတော့ Daily 11ကအေဒါအပေါ်အနေနဲ့ဖော်ပြထားပါတယ်။ဒေါက်တာမျက်နှာနာဆိုးရဲ့ကုတ်လေးကိုလည်းသူကထောက်ပြပြီးတော့ရေးသားထားတာဖြစ်ပါတယ်။ဒီအခုဒီလွတ်တော်ရဲပြီးတော့မယ်ဆိုတော့ဒါဂရီကိုတွေအများရတယ်ပေါ့နော်။နောက်ပြီးလွတ်တော်ကလုံးစရာတွေအများကြီးရှိသေးတယ်။ဥရပင်စင်ပိုင်းလေးရှိတယ်ပေါ့ဒါကိုထောက်ပြနေပြီပေါ့နော်ကောက်ပါလေဒါလေးရတယ်ကျွန်တော်ကဒီစံတော်ချိန်လေးကတရင်တစ်ပုတ်ဖတ်ပြခြင်းနေပေါ့နော်ဖန်သားသူမှပြန်လုပေးမှညှိနှိုင်းမှုလက်ခံပြီးစူပေါင်းတစ်ပိတ်ကြည်တက်မှုရက်ရွှေဆိုင်လူသွားများဤအခြေခံလားစာတိုးမြင့်ရန်အာဆီယံနှုံးထအတိုင်းအခြေခံလားစာတတ်မှတ်ပေးရန်ရှေ့ပြည်သားအီလန်မြန်မာစက်ရုံရှိ၌ဆန္ဒတောင်းဆိုလျက်ရှိသောလူသွားစုပေါင်းတစ်ပိတ်ဖေဖော်ဝါရီလ20ရက်နေ့ကဖန်စီခံရသည့်လူသွားများပြန်လုပေးမှသာညှိနှိုင်းမှုကိုလက်ခံသွားရင်ဖြစ်ပြီးဖန်စီကံလုံသွားများပြန်လုပေးရစ်အတွက်လမ်းလျှောက်ကြည်တက်တောင်းဆိုမှုကိုရက်ရှည်ဆိုင်ထားကြောင်းလုံသမားစုပေါင်းတပိတ်ဥက္ကရာကိုကျော်ကျော်မြင့်ကပြောဆိုတဲ့ကျွန်တော်တို့အဖွဲ့ရဲ့အရေးပါဆုံးဖြတ်တဲ့လုံသမားကောင်းဆောင်ကိုဖမ်းထားပါတယ်။သူမရှိဘဲကျွန်တော်တို့ကဆွေးနွေးညှိနှိုင်းမှုကိုလက်မခံပါဘူး။ဖမ်းထားတဲ့လုံသမားတွေကိုပြန်လုပေးမှကျွန်တော်တို့ဆွေးနွေးမှုကိုလက်ခံသွားမှာပါ။ကျွန်တော်တို့စက်ရုံထဲကလူတွေကိုဝင်ထွက်လို့မရအောင်ဘာမှပိတ်မထားပါဘူး။သူတို့ကမှားနေလို့မဝင်ရဲမထွက်ရဲတာပဲ။ကျွန်တော်တို့ကသူတို့ကိုဝင်ထွက်ခွင့်တွေပေးထားပါတယ်ဟုတ်ဒီကိုကျော်ကျော်လူသမားကောင်းဆောင်ပြောရတယ်ပေါ့နော်ဖေဖော်ဝါရီ21ရက်နေ့တွင်ဆန္ဒပြလူသမားများကတောင်းဆိုချက်များနှင့်ဖန်စီခံထားရသောလူသမားများပြန်လုပေးရေးအတွက်လမ်းလျှောက်ကြည့်တဲ့တောင်းဆိုရန်ပြင်ဆင်ခဲ့တော်လဲကြီးကဲတန်ရာရလူသမားများကျမ်းမာရေးနှင့်ဖန်စီခံထားရတဲ့လူသမားများပြန်လုမြောက်ချင်းရှိမရှိကိုခေတ္တဆောင်ဆိုင်
继续抓眼，对，蓝小鸡的，当时我们一时人物，也许在来金皮江底下的。下班一转啊，撇开了，老大妈就在那的铺盖房呢。好，那他这库里那个叫地里来吧，他等于库发表什么？他都是不能上那等于库吧？老干妈是上头看的呀，都要考虑到这些利益呢。东镇庙他们撇开看呀，比等于老大屋阿爸为留等于亚细也住在等于吧？好吧，先生。老干妈是上头看的呀，都要考虑到这些利益呢嘛。光龙这个是干都变来脱垮了噻，非外那些的也人力外的撇开看呀了，撇罢了。非外那些的也个撇开看呀木嘛 ，MRTV 福嘛在顶头，门底下嘛嘛。了忙呢，但那等下也是个比这些你都嘛，帮衬等下，是上头都嘛，帮衬呢对妈妈等下也是个罢了。是上头看的也忙嘛嘞，但那等下也是个比没熟人呀的，请你妈都是你罢了。มาเจอท่าร่าเนาะยันในงานไหนประเวนเจนเรากับเพื่อนบ้างยินในเจนเพื่อนบ้านเรนีน่ามาบ้างเวลล้อเจอเราก้องลงเสียงยาวนี่บ้างประตูมันไม่สวยงามเลยบ้างสูบีเนาะตัวยาเกเสกเลยไม่ชิมีกับเจอท่าร่าเพื่อนบ้านเลยไฟไว้สกุยกันยังงอเอาเมงลาวิบิมาลูเรนเนี่ยพิสิมยาโกเตซังลาดิช่วยเจนเสียจากกับเพื่อนไล่ปลาลากันเนาะอามาดีผู้มาตั้งแต่เราหนุ่มมาลาชูดูไล่ปลาลากันจังเช่นเราชามีเรียนยานในเชิงสกัดก้องลงเนี่ยเชื่อช่วยหัวดูไฟไว้ในเสียกับทั่วขวาลากันจังชิ้นสุดหัวมาตั้งเส้นไฟวายนั่นเสียงยันในบ้านนี้แล้วกันดูเซเว่นเดย์ตระหนี่มีเดียมาหน้าอู่ไวส์ยูเนียนเดลี่อามาดีฟูตระหนี่ดาวตัวอุปเชตุมินตีฮามามาจะเช่นนี้ยินในสิบปีตัวยาวเขวี่ยาบ้านมาแล้วกันมีสิจะมาเรามาลงจากวันที่อยู่ท่าดินยามาย้ายเขื่อนสุบิโรเลพบยาท่าบ้านเลยโอเคถ้าเราทำแบบที่แข็งแข็งเราแบบเนาะโอเคที่ยาดีเลยป่าเลยต้องใจยาวกว่าเนาะจะน้องดีฟลาวานิวกับตระหนี่ดาวบ้านเนาะโอเคคู่กันดีคุณน่ะมาพบยาวอะไรอันนี้ดูบ้านกูเกิดใจเวมยาดิว่าไม่ละกี่ยังไอ้สัยมีเอาไปนี่แต่เอาหนูป่าวเองสูเลยแต่เมื่อตอนนี้กูเกิดจะไปดูจ้ากูเกิดที่ดาวนี้ชอบวันนี้ที่ใจเวมยาดิว่า USA ไม่ละกี่ยังไอ้แต่เปล่าที่ยังไอ้ลีเนี่ยไอ้สัยมีเอาไปไปดูมาป่าวเองพัฒนามาชีดีไปมาพิจารกากวยอุติจงยงจีมาอุสังพิโลดีที่น่าเชื่อว่านี่ทุบโบจูจีมีทุ่งกับเจ้าสุดีเลยว่าพี่ตัวสิ่งนี้อยู่ป่าดีนี่พี่กูเกิดใจเวมยาดิป่าวเองดูกูกันเล่นนักการเมืองอ่ะเหตุจริงที่นี่ยามาเลยวันนี้มีเดือนวันศุกร์ทุเรียนบัวจีมีทุ่งกับเปลือยเลยไม่ลาฟ้ากันหรอกพงษ์จ้าสินเนี่ยแต่ไม่ใช่ดูโอกาสลูกเลยจันทร์รูปพามีเกเรที่อยู่สุดท้ายห้องนี้เปลือยสุดใจยะที่อยู่ในงานที่สุดท้ายห้องนี้เหตุจริงยี่มูลีก็อันนี้การนี้ที่สิวันนี้มีเทวินจ้ากูกันกูเลี้ยงจีบได้เลยก็เปลือยได้วะเนาะเช่นเป็นกูกันเพื่อมาพันสี่ยามีดีตั้งแต่เมื่อวันวัดเพื่อไปท่านนั้นสยองมาท่านนั้นมาป่าวเงินบีที่เอาลูกแล้วจะบอกมีอะไรเลยป่าวเงินจังแต่ไม่รู้ว่ามาพูดสุดดีเลยแต่ไม่รู้มาทุกปีนี้สาดเลยแต่การพูดเอเอ็นนั้นมีป่าวเงินจีนมาสีดีกว่าเลยสีก็แค่มีอะไรทุกปีนี้โอเคแต่เมื่อที่นั่นเชื่อเรื่องบ้านเนาะโอเคแต่การคุยเรื่องแบบก็ประมาณตรงจริงเรื่องแต่ที่นั่นเชื่อเรื่องเลยพูดเรื่องอะไรบ้างเนาะโอเคเชื่อเรื่องมาที่เราทุกพอพูดอะไรได้บ่โอเคว่าน้าแท้น้าซองซีซันนี้จะคุณนี่เนี่ยการ์ตูนพับยาเลยซีซันนี้พับยาจะมาเลยที่ป๊อปป๊อปป๊าการ์ตูนเลยไปเลยที่มาลูดี้เอากับโยนี่เลยบ่เนาะไอ้ลูกาเซมอมาไทยเซมออันนี้โยนี่ยาบ่เนาะตัวไอ้เซมาไปยีทาเลยสิไปเฮดี้ไหนไงสูบิจอยีทาเลยตัวเอ็ดที่มาคุยฟอร์มาบ่เนาะแต่น้าตัวโยนี่ยาจะเนี่ยแม่แกเนี่ยจะเอาอยากจะคุยโยบาสูบิจอโยเลยไอ้มาในยามมาที่เอากับมิวจะมีอะไรได้ปุ่นเลี้ยดียาวเองมีเพียดาวเชนสูบิโรเพียวทาร์ในการ์ตูนเลยปะแล้วกูเลี้ยชิปุ่นเลี้ยดียาวเดี๋ยวเช่นมันมีเรื่องซับยันนี่เรื่องเช่นนี้กูที่การ์ตูนนี่เนี่ยเพียวทาร์ลิพิบายเช่นโอเคปะที่การ์ตูนนี่เนี่ยเว้ยเฟย์วายและนั่นเส้นเนี่ยนี่มาทัศน์สีอะไรตระหนี่จะจานในเรื่องก็เก้าหนุ่ยยาวเรื่องกูเต็มสับไปในเรื่องตระหนี่จะบอกว่าพัฒนาเนี่ยสิ่งอุติมาเวียนน่าไล่ไปเช่นที่บีบีกูจิชูอาเปย์เกเรตจิจิตมาเช่นจิอุติมาเนี่ย